ကျွန်တော်တို့တရားယုံခန္ဓာလေ့လာပြီးသွားပြီဆိုတော့ဇဝနနေရာမှလေးကြည့်အောင်ဒါဝိပါကနေရာမှလေးကကျွန်တော်တို့ဇရာတွေอ่ะဆိုရင်တရားယုံဖြစ်ချောင်းအင်္ဂါကြည့်ပြီးသွားတော့ဇဝနနေရာမှဇဝနနေရာမှဆိုတာဘေဇောအကြောင်းပြောမှလေကာမဇောပဲเนาะဒါသိနေရမယ်ကဲကျွန်တော်တို့လေ့လာကြည့်အောင်ကျွန်တော်တို့ဒီဓမ္မတော်ကကာမဇောတို့ဒီပဂတိယိုယိုအခါ9ကြိမ်စောဤအာယုအာနေသောအခါ6ကြိမ်စောဤမြာဝိတိယိုအာနေသောကျတော်တို့ဒါလေးကမြာဝိတိယိုအာနေသောဆိုဝိတေသနဘယ်လိုအခါလဲဒီကံဤအခါမြာဝိတိယိုအာနေသောဒေဝေမင်းငောနေသောအခါတတိမေလျောဒီလိုတွဲသွားမယ်ဟုတ်ပြီနော်ပြီးရင်မြတ်စွာဘုရားတို့ဆိုဝတိဘောရှင်ဇာနလာပြီဆိုတဲ့မြတ်စွာဘုရားတို့ဆိုရင်၄ချိန်ရှင်မောက္ကလန်တို့ဆိုရင်၅ချိန်ဒီကဏ္ဍလေးကိုခုလေ့လာမှာကဲအဲ့တော့ခေါင်းစဉ်ညာစပူဆုံးမယ်ဇဝနာနိယာမန္ဒာဆိုနှုတ်နှေးနေတာပေါ့เนาะနှုတ်နှေးနေတယ်ပုတ္တိဆိုခုလိုအချိန်ပေါ့เนาะဒါဆိုရင်ကျွန်တော်တို့မြာဝိတ္တရုပ်အာနေသောတေကံဤအခါဆိုဒီနေရာမှာမန္ဒပုတ္တိအခါမျိုးလို့ခေါ်တယ်မန္ဒဆိုနှုတ်နှေးနေတဲ့အခါအဲ့ဒီအခါမျိုးမှာဘာဖြစ်လဲအောက်မှာပါထားပြပါပြီစိတ်တို့ဤမြာဝိတ္တရုပ်ကအဲ့တော့စိတ်တို့ရဲ့မြာဝိတ္တရုပ်ဆိုဝိတ္တရုပ်ဘယ်နှပါ6ပါပါပေါ့အဲ့တော့ဒါတွေလေပတဘာယုံ5ပါရဲ့ဟရိယယုံ7ပါဒါသိရမယ်သကုဒ္ဒရကနန်းစိန်ဝါကာယပတာရရလည်းအာနေလာပြီ။အဲဆိုသူတို့မှဖြစ်တဲ့သကုဒ္ဒရိကဝိသိတွေမှလည်းဇောတိ၅ချိန်နဲ့စောတော့မယ်။သူနည်းတူဆိုတာဟေရယဝိထုဆိုတဲ့ဟလာမနောဒရဝိသိတွေကလည်းအာနေမနောဒရဝိသိမှလည်းဟေရယဝိထုကအာနေနေပြီဆိုတော့မနောဒရဝိသိဖြစ်ရင်လည်းဘယ်နဲ့ချိန်မဲဖြစ်တော့မယ်။၅ချိန်နဲ့ဒါကိုဆုလို့တယ်နော်။ဒါကြောင့်မိယာဝိထုယုတ်ကအလွန်အာနေသောကြောင့်နဲ့မိသောဇောစိတ်တို့သည်လည်းအာနေကိုထို့ကြောင့်ဒီနေရာမှာတော့အဘိဓမ္မာမှာတော့6 5ချိန်ပဲတတိကမှာဘာဘာချက်ယူထားလဲ6ချိန်တော့လကောက်ကျွန်တော်တို့ဘိဓမ္မာတော့ကတော့ပဂတိယိုယိုခါ9ချိန်အာယုံအာနေသောအခါ6ချိန်မြေယဝိထုယအာနေရင်5ချိန်အဲ့တော့ဘိဓမ္မာအတိုင်းဆို5ချိန်ပဲအဲ့တော့6ချိန်ဆိုတာလေးကိုတော့ပါပါလေးတားထားသူကတခုပို့ထားတယ်လို့သိရမယ်နော်အာယုံအာနေရင်ဒါဘာဖြစ်လဲ6ချိန်နော်သဘောပေါက်ရမယ်နော်အဲ့ဒါလေးကိုသိစေချင်တယ်ကဲဒါလွယ်ပါတယ်ဘာမှပြဿနာမရှိအဲ့တော့ဒီနေရာမှာခုနပြောတာလေးအဓိကသိအောင်မယ်မရဏသနာသောဖြစ်တဲ့အခါလေးတွေကိုပြောပါဆိုရင်တေကံနေသောအခါဒီဓမ္မတော်ကတော့တေကံနေအခါဘာဖြစ်လဲသတိမေးလျော့နေသောအခါဒီမှာတော့ဒုက္ခဝေဒနာနှိပ်စက်၍မေ့မျောနေသောအခါတတိလစ်ပြီးတော့လေမေ့လျော့နေတယ်မေ့မျောတာရဲ့တတိလစ်ပြီးတော့မေ့လျော့နေတာရဲ့မတူအဲ့တော့တတိလစ်ပြီးတော့မေ့လျော့တာကိုဝိသင်ကြီးအခါလို့သုံးတယ်အစမီးပွဲမှာဝိသင်ကြီးတွေပါလေမမတ်မိရင်သတိမေ့၍မေ့လျော့နေတဲ့အခါအမိဝမ်းတွေမှာပရိသန်တွေနေတဲ့အခါဖွားကစားအခါအဲ့ဒီအတိုင်းသေးစိတ်မရေးတတ်ရင်လေကို့ဘိဓမာတိုင်းရေးလိုက်နော်မန္တာပုတိအခါမျိုးဒါလည်းမေ့ခဲ့ရင်ရိုးရိုးပဲရေးလိုက်တော့နားလေပြီနော်သတိရရင်တော့သူ့အတိုင်းရေးနိုင်ရင်တော့အကောင်းဆုံးပဲကျက်နိုင်တဲ့သူကကျက်ပါ